ရှင်ဒီနေ့အလုပ်စင်းတာတော်တော်နောက်ကြတယ်နော်ညစာအရင်စားလိုက်ကျမအစည်းအဝေးတစ်ခုသွားစရာရှိတယ်အပြန်လာတော့လမ်းမှာရှောင်းကျန်းနဲ့တွေ့တယ်မြူနီစပယ်မှာလှုပ်တဲ့တယောက်လေမင်းသိရမလားငါတို့စကားနဲ့ပြောပြကြတယ်သူကငါ့ကိုသတင်းပါလိုက်တယ်ပင်မအာနာပိုင်တွေကဘာသာရေးယုံကြည်မှုတွေကိုနှိမ်နင်းဖို့အမိန့်ပေးလိုက်ပြီးအိမ်အသင်းတော်တွေကိုတိုက်ဖြတ်ဖို့အားစိုက်မယ်တဲ့ရက်ကွက်အဖွဲ့အစည်းတွေနဲ့ရွာတွေအားလုံးကငါတို့လိုဖျားသခင်ပေါ်ယုံကြည်ရတဲ့သူတွေကိုစုံစမ်းစစ်ဆေးနေသူတို့ကသတင်းပေးသူတွေကိုစုချရဲ့စနစ်တောင်လုပ်နေကြတယ်ရက်ကွက်လူကြီးရေးစီဖျားပေါ်ယုံကြည်သူတွေအကြောင်းသတင်းပေးဖို့ရက်ကွက်ပိုစတာမှာရေးထားတယ်တရုတ်ကွန်မြူနတီပါတီအာဏာရှိနေတဲ့ခရီးရန်တွေဖို့ခက်ခဲနေမှာပဲကျမတို့တွေချိန်မရွေးထောင်ကျနိုင်တယ်ဒီနေ့တွေထဲမှာဖះရဲ့လမ်းပြမှုနဲ့ကွဲကားမှုသာမရှိခဲ့ရင်ကျမတို့တွေဖះပေါ်ယုံကြည်တဲ့အတွေ့အကြုံကိုခံနိုင်ရှိမှာမဟုတ်ဘူးဟုတ်တယ်တရုတ်ကွန်မြူနတီပါတီကကျမတို့ကိုဘလောက်ပဲနှိပ်ကွပ်ပါစေကျမတို့စုစည်းရမယ်ဖះနှုတ်ကပတ်တော်တွေကိုအဆက်မပြတ်ရွတ်ပြီးဖះအတွက်တသက်ဖြစ်ဧဝံဂေလိကိုအဆက်မပြတ်ဝေငှရမယ်ဒါမှဒီလိုအခြေအနေမှာကျမတို့ရဲ့ယုံကြည်မှုကိုဖះသခင်ကပြည့်ပြည့်စုံစေလိမ့်မယ်မင်းပြောတာသိမှန်တယ်တရုတ်ကွန်မြူနတီပါတီကငါတို့ပို့နှိမ်လေဖះပေါ်ငါတို့ပို့ယုံကြည်ပြီးသူ့နောက်ပို့လိုက်ရမယ်မှန်တယ်ကျမအခုသွားလိုက်အောင်မယ်အပြင်မှာစိုးထိုင်းထိုင်းနဲ့ယူဆိုင်သွားအင်းမအမရှောင်းဒီမှာစာအုပ်ထုတ်ဝေတဲ့ရန်မုံဝေဖြစ်ပိုင်းတေချာသိဟုတ်ကဲ့အမလူဟုတ်တယ်နှုတ်ကပတ်တော်ဒီလူစားတီနိုင်ပေါ်လာကြီးစာအုပ်ထုတ်ဝေဖို့လုပ်နေတာဘယ်အချိန်ရှိပြီလဲအလုံးဖြိုးဖြိုးမောမောဖြစ်သွားရင်ဒီလကုန်မှာစာအုပ်စင်သစ်ဖြစ်မယ်ဖះကျေးဇူးတော်ပါပဲဖះကျေးဇူးတော်ပါပဲနောက်ဆုံးသောကာလဖះရဲ့လုပ်ရက်တွေကိုလူတွေပိုလက်ခံလာကြတယ်သူတို့ကိုဖះနှုတ်ကပတ်တော်တွေအများဆုံးဖတ်ခိုင်းရမယ်သိဟုတ်တာပေါ့ကျမတို့တွေဒီအလုပ်ကိုအရှိန်မြင့်လုပ်ရမယ်ကောင်းတယ်ဧဝံဂေလိလုပ်ငန်းအကြောင်းပြောကြရအောင်ကောင်းပါပြီအဲ့ဒါရဲများဖြစ်နေမလားဖះနှုတ်ကပတ်တော်စာအုပ်တွေဖွဲ့မလှုပ်နဲ့ရဲတွေကွာမလှုပ်နဲ့တယောက်မလှုပ်နဲ့နေရအောင်မျက်နှာမူပြီးရကြမျက်လုံးအခုရအခုလှုပ်ဒီနေရာကိုပိုက်ဆိုင်တိုက်ရှာကြညညရဲစမ်းရှင်တို့တွေပိုင်နဲ့ကျူးကျော်မှုပဲရှင်တို့မှရှာဖွေဝရမ်းပါလို့လားလူလေကြောက်မကြိုးစားနဲ့ရှာဖွေဝရမ်းဟုတ်လားမင်းတို့လိုဘုရားသခင်ပေါ်ယုံကြည်သူတွေကိုငါတို့ကြိုက်တယ်လို့အချိန်မရွေးဝင်ဖမ်းနိုင်တယ်ငါတို့အတွက်ဘာဝရမ်းမှမလိုဖះကိုယုံကြည်တာဥပဒေချိုးဖောက်တာလားခရိယန်တွေကိုဒီလိုဖမ်းဖို့ဘယ်ဥပဒေကခွင့်ပြုတာလဲတိတ်ပြီးတော်တော်တက်တော်လုံနေနဲ့မင်းငါနဲ့လာပြီးဥပဒေကြောင်းမပြောနဲ့ငါမင်းကိုပြောပြမယ်မင်းဘုရားပေါ်ယုံကြည်တာနဲ့ကွန်မြူနတီပါတီရဲ့ဥပဒေကိုချိုးဖောက်တာပဲဒါဆိုကွန်မြူနတီပါတီကမင်းကိုဖမ်းမယ်နားလေလားညညရဲနေလူလေအကြောင်းမကြိုးစားနဲ့ရှင်တို့ကခွန်အားသုံးပြီးကျမရဲ့ကိုယ်ခန္ဓာကိုရှာဖွေဖို့လုပ်နေတယ်ဒါကလူအခွင့်အရေးကိုချိုးဖောက်တာပဲတရားမဝင်ဘူးလူအခွင့်အရေးမင်းတရုတ်နိုင်ငံမှာရှိနေတာတော့လူအခွင့်အရေးကိုလိုချင်နေတော့မဲလားဒါဖြင့်မင်းရဲ့နောက်ဘဝမှာလူပြန်ဖြစ်ဖို့တခြားနိုင်ငံတစ်ခုရှာလိုက်အောင်တရုတ်ပြည်မှာလူအခွင့်အရေးကြောင့်လာမပြောနဲ့ဆရာကြည့်အောင်ကောင်းပြီသူတို့ကိုခေါ်သွားလိုက်တော့ပတ်စံပမာဏကအများကြီးပဲဒီမိမအသင်းတော်ရဲ့ခေါင်းဆောင်ဝင်နေမယ်ဆရာဒီတစ်ခါကျွန်တော်တို့အကြီးမိလိုက်တာပဲ
ဆရာကျွန်တော်တို့နောက်ထပ်ဘာလုပ်ကြမလဲ ဘာထက်လောက်ရမှာဖျားသခင်ကိုယုံကြည်သူတွေထဲကအတိကတော့ချက်တွေကိုထက်ကဓာတ်ရိုက်စစ်မေးခြင်းနေတယ်ဒီမိန်းမနှစ်ယောက်ကိုညူနီစပယ်ရာဇဝတ်ရဲဌာနကိုခေါ်သွားလိုက်ကျန်တဲ့3ယောက်ကိုငါတို့ဒီညစစ်မေးမယ် ဟုတ်ကဲ့ဆရာ ကပရင်ချန် ဖះကြီးဒီမြင်ကွင်းကိုကြည့်ပါဦးဒီပလိတ်တွေကကျမကိုဝန်ခံအောင်တေချာပေါက်နှိပ်စက်တော့မှာပဲကျမစိတ်ပူလိုက်တာကျေးဇူးပြုပြီးကျမကိုလမ်းပြတော်မူပါသခင်ယေရှုပြောခဲ့သည်မှာကိုယ်ခန္ဓာကိုယ်သာတက်၍စိတ်ဝိညာဉ်ကိုမတတ်နိုင်သောသူတို့ကိုမကြောက်ကြနဲ့ကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်ကိုငရဲ၌ဖျက်ဆီးနိုင်သောသူကိုတာ၍ကြောက်ကြလော့ ငါ့ကိုရှင်းပြပါဦးဖះရှင်ခိုးเจ้าရဲ့ပတ်စံရွံ9000ကိုမင်းတို့ဘယ်မှာထားလဲမင်းတို့ရဲ့ခေါင်းဆောင်တွေကဘာတူတွေလဲသူတို့နဲ့မင်းတို့ဘယ်လိုဆက်သွယ်ကြလဲ ကျမတရားမဝင်တာဘာမှမလုပ်ခဲ့ဘူးရှင်ဘာဖြစ်လို့ကျမကိုစစ်မေးနေတာလဲအသင်းတော်ရဲ့ငွေတွေနဲ့ခေါင်းဆောင်တွေကိုမေးတာရှင်ဘာဖြစ်ချင်လို့လဲ ဒိတ်ပဲမရှိတာကြီးမပြောနဲ့မင်းဒီမှာရှိနေတဲ့၍ငါမင်းကိုမေးတဲ့ဘယ်မေးခွန်းကိုမဆိုရိုးရိုးသားသားဖြေရမယ်ပြောစမ်း ဘိုးချန်ဖျားသခင်ကိုယုံကြည်သူတွေဟာတေမာမကြောက်တဲ့သူတွေပဲကျွန်တော်တို့ပြင်းပြထန်ထန်မလုပ်သေးဘူးသူကျွန်တော်တို့ကိုပြောမှာမဟုတ်ဘူးပြောစမ်းဟမ်တေးစမ်းငါမင်းကိုတရားရဲပြင်မယ်ငါ့ကိုပြောစမ်းဟို့မင်းကိုတတ်မယ်ငါ့ကိုပြောမှလားမပြောဘူးလားငါ့ကိုပြောစမ်းတေးစမ်းပြောစမ်း ခုငါ့ကိုပြောဖះရှင်ခိုးเจ้าကငွေတွေကဘယ်မှာလဲမင်းမပြောရင်ဒီနေရာကနေအသက်ရှင်ရထွက်သွားမှာမဟုတ်ဘူး အမေကိုတက်ပြစ်မယ်မင်းပြောမင်းတို့အတင်းတော်ငွေတွေဘာမှလဲမင်းတို့ခေါင်းဆောင်တွေကဘာတူကြီးလဲပြောလိုက်မပြောချင်ဘူးပေါ့လေပြောစမ်းမင်းကတော့မပြောချင်ဘူးပေါ့ပြောစမ်းဟုတ်လားမဟုတ်ဘူးလားအခုပြောစမ်းဟုတ်လားမဟုတ်ဘူးလားပြောစမ်းဟမ်ခုပြောစမ်းပြောစမ်းငါ့အခုပြောမင်းတို့ရဲ့ခေါင်းဆောင်တွေကဘာတူတွေလဲတေစမ်းမင်းကလျှက်စစ်ဒုတ်ကိုတောင်းနေတယ်လို့ငါထင်တယ်မင်းငါ့ကိုမပြောလို့ရှိရင်ငါရဲ့လျှက်စစ်ဒုတ်အရသာကိုမင်းရသွားလိမ့်မယ်ဒါကိုအနာဆုံးနေရာမှာရလိမ့်မယ်ပြောစမ်း ကပရင်ချန်သူတတိလစ်သွားပြီ ပြန်သတိရအောင်လုပ်လိုက်တိတ်ခေါင်းမှာဘူးမကြိုးစားနဲ့ငါမင်းကိုဒီနေရာမှာတတ်လိုက်လို့ရှိရင်သူမှတော့သိလိုက်မှာမဟုတ်ပြောစမ်းမင်းငါပြောတာကြားလားရေတဘုံယူလာခဲ့စမ်း
ကတီလောက်အောင်အေးတယ်တီစမ်းမင်းကိုခဲပြီးတီအောင်လုပ်မယ် သွားမယ်ဟိုဘက်အခန်းမှာသွားနှံ့အောင်ဒီမိမတေးအောင်အေးတာကိုမခံနိုင်တော့တဲ့အခါကျရင်ဇလန်းတစ်ခုလုံးငါတို့တောင်းတောင်းမှန်မှန်ပြောပြလိမ့်မယ် ဖះသခင်ကျမဒါကိုစက်မခံနိုင်တော့ဘူးကျမနှိပ်စက်ခံရလို့တည်သွားမှာကျမကြောက်မိတယ်ဖះသခင်ကျမကိုယုံကြည်ခြင်းနဲ့ခွန်အားတွေပေးသနာပါဖះသခင်ကပြောသည်အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်အကျဉ်သူသည်ငါကြောင့်အသက်ရှုံး၏ထိုသူသည်အသက်ကိုတွေးလိမ့်မည်လူတို့သည်၎င်းတို့၏ဘဝများကိုစွန့်လွတ်ရန်အစဉ်သင့်ဖြစ်သည့်အခါအရာရာတိုင်းသည်အသေးအဖွဲဖြစ်လာကြပြီးညီသူမျှ၎င်းတို့ကိုခက်ခဲအောင်ပြုလုပ်နိုင်ခြင်းမရှိတော့ချေအသက်ထက်မြည်သည့်အရာသည်တာ၍အရေးကြီးနိုင်မည်နီရဲတွေကငါ့ကိုဒီလိုနှိပ်စက်တာဟာတေရမှာကိုကြောက်အောင်နဲ့ဖះသခင်ပေါ်တစ္ဆာဖောက်အောင်လုပ်ဖို့ပဲတကယ်လို့ငါဟာအသက်ရှင်လို့ပြီးယူဒလိုဖြစ်သွားရင်ဘဝအသက်ကိုငါမရရှိုံနဲ့မကပဲဖះသခင်ကလည်းငါ့ကိုဒဏ်ခတ်လိမ့်မယ်ဖះသခင်ကျမရဲ့ဇာတိစိတ်ကချိနေလာပြီမဲ့ကျမကိုရော့ကိုတစ္ဆာမဖောက်လို့ပါတကယ်လို့ဒါကတေခြင်းပင်ဖြစ်ပါစေကျမသက်သေအဖြစ်ဆက်ပြီးရက်တည်ရမယ်အဲ့ဒီညမှာကျမဖះသခင်ကိုပဲတောက်လျှောက်ဆုတောင်းနေခဲ့တယ်ဖះသခင်ကိုတနေတာကိုရက်လိုက်တာနဲ့တပြိုင်နက်ကျမဒါကိုခံနိုင်တော့မှာမဟုတ်ဘူးဆိုတာခံစားရတယ်ဖះသခင်ရဲ့နှုတ်ကပတ်တော်တွေကလည်းကျမကိုအားပေးခဲ့ပြီးအသက်ဆက်ရှင်နေဖို့ယုံကြည်ချက်နဲ့ခွန်အားတွေပေးခဲ့တယ်နာကျင်နာတွေတော့မတိလိုက်ပဲပျောက်ကုန်တယ်ဘိုးရန်ဒီခွေးမဒီလောက်နှိပ်စက်တာတော့စကားတကုံးမဟုတ်ဘူးတော်တော်ကြောမာတဲ့အမျိုးပဲဒီလိုဆက်သွားနေအထက်လူကြီးတွေကိုကျွန်တော်တို့ဘယ်လိုဖြေမလဲ ဘာအဖြစ်လဲကပတိန်ကြားရောက်လာမှဒီအကြောင်းကိုပြောရမယ် ဘာနောက်ထပ်ကြောရိုးမာတဲ့တယောက်လား ကပတိန်ကြားကပတိန်ဟူခမရတို့တွေရောက်လာပြီပဲလာပါထိုင်ပါထိုင်ပါ ပြောပါဦးအဲ့ဒီကျွန်9000အောင်ဘာမှလဲမင်းတို့ရဲ့ခေါင်းဆောင်တွေကဘယ်သူတွေလဲမင်းဘယ်သူနဲ့ဆက်သွယ်တာလဲသိစမ်းမင်းပြောမှလားမပြောရင်တော့မင်းတို့သေအောင်ရိုက်ဖို့ပဲရှိတော့တယ် ဟေးဟေးရှင်ဒီမိန်းမကိုဘာလို့ရိုက်ရတာလဲနေရံပေါ်မှာကတ်ထားတာကိုရှင်မမြင်ဘူးလားရှင်ဘာဖြစ်လို့ကောင်းကောင်းမပြောနိုင်ရတာလဲဟေးဘာလို့သူ့ကိုလက်ထိတ်ခတ်ထားသေးတာလဲသူ့ကိုအခုလက်ထိတ်ဖြုတ်ပေးလိုက်ရှောင်းလီဒီနာမည်ဟုတ်တယ်မလားရေးစာနေလားဒီမှာရင်နဲ့တောက်လိုက်စိတ်မပူနဲ့ကျမရှင်ကိုအနေမပြုတ်ပါဘူးရှင်နဲ့ကျမတာမန်မဲ့စကားပြောချင်တာပါရှင်စီမှာပြောစရာကောင်းတဲ့မိသားစုတစုချစ်တဲ့ယောက်ျားနဲ့ခရုအရန်စိုက်တက်တဲ့တားတယောက်ရှိတယ်လို့ကျွန်မကြားတယ်တကယ်လို့သူတို့တွေသာရှင်ဒီလိုရိုက်ခံနေရတာကိုသိသွားရင်စိတ်တော်တော်ဆင်းရဲလိမ့်မယ်
ကျမကိုပြောပါအောင်ရှင်းစီမှာဒီလောက်ကောင်းတဲ့ဘဝတစ်ခုရှိနေတာဘာဖြစ်လို့ဖရာသခင်ပေါ်ယုံကြည်ရရလဲရှင်တွေ့လားရှင်ဖရာသခင်ပေါ်ယုံကြည်လို့ရှင်မိသားစုနဲ့ကွဲကွာနေရတာလေဒါကတန်ခေါ်တန်ရဲ့လားရှင်ယောက်ျားနဲ့သားကိုရှင်သတိရလားဒီလိုလုပ်အောင်ဖះရှိခိုးเจ้าတို့မှာရှိတဲ့ရှင်ရဲ့အဆက်အသွယ်တွေနဲ့ရှင်တို့ရဲ့ခေါင်းဆောင်တွေကိုပြောပြရှင်ရဲ့အဲ့ဒီမိသားစုနဲ့ပြန်လဲပေါင်းစည်းရအောင်လို့ရှင်ကိုကျမတို့ချက်ချင်းလွှတ်ပေးလိုက်မယ်ရှင်ဘယ်လိုသဘောရလဲကျမရဲ့မိသားစုနဲ့ကျမဘာကြောင့်မပေါင်းစည်းနိုင်ရတယ်လဲဆိုတာနဲ့ကျမခံစားရတာအတွက်ဘသူတွေတာဝန်ရှိတယ်လဲဆိုတာရှင်မကွဲပြားဘူးပဲတရုတ်ကွန်မြူနစ်ပါတီအာဏာရကလေးကဘာသာရေးယုံကြည်မှုတွေကိုရရဆက်ဆက်နှိပ်ကွက်တယ်ခရီးယန်တွေကိုအယူမူဖန်ဆီးနေခဲ့တယ်ခရီးယန်များစွာကိုအိမ်မပြန်နိုင်အောင်လုပ်တယ်သူတို့ချစ်တဲ့သူတွေကိုတကွဲတပြားဖြစ်စေပြီးသူတို့မိသားစုတွေကိုဖြိုခွဲတယ်ခရီးယန်မိသားစုတွေကိုနှိပ်ကွက်တဲ့တရုတ်ကွန်မြူနစ်ပါတီဟာတရက်ခံပဲ ဇက်ပိတ်လိုက် ဟေးဝန်ခံအောင်ရှင်တို့ကျမကိုနှိပ်စက်ပြီးရှင်တို့ကကျမအကိုရီမတွေကိုတစ္ဆာဖောက်စေခြင်းသေးတယ်သူတို့တွေကလည်းကျမလိုပဲသူတို့တွေကဘယ်ရာဇဝတ်မှုမှမကျူးလွန်ပဲဖရာသခင်ကိုပဲယုံကြည်ကြတယ်ရှင်တို့လုပ်နေတာတွေဟာတရားမဝင်ဘူးရှင်တို့ကိုဒါတွေအကြောင်းကျမလုံးဝဖွင့်ပြောမှာမဟုတ်ဘူးကျမပြောမယ်ဘာကြောင့်ရှင်ဒီလောက်ခေါင်းမာရတာလဲလူတစ်ယောက်ဟာလက်တွေ့ဝါတွေဖြစ်တာပိုကောင်းတယ်ကောင်းငင်ဘုံကသူတို့ကိုယ်တိုင်အတွက်အသက်မရှင်တဲ့သူတွေကိုဖြက်စီးတယ်ဆိုတဲ့ဆိုရိုးရဘသူကကိုယ့်အတွက်အသက်မရှင်တယ်လဲရှင်မပြောပြလို့ရှိရင်ရှင်တော်တော်ခံစားရလိမ့်မယ်အမှန်တိုင်းပြောရရင်ရှင်တို့လိုဖျားသခင်ပေါ်ယုံကြည်သူတွေအားလုံးဟာလူကောင်းတွေဖြစ်ပြီးတရားမဝင်တာဘာမှမလုပ်ခဲ့ဘူးဆိုတာကျမသိတယ်။ဒါကြောင့်ကျမရှင်တို့ကိုကူညီဖို့အကြံရှိတယ်။တရုတ်ကွန်မြူနစ်ပါတီရဲ့ policy ကဘာသာရေးယုံကြည်မှုတွေကိုပိုက်စိတ်တိုက်တားမြစ်ဖို့ဆိုတာရှင်ရှင်းရှင်းလင်းလင်းသိတင်တယ်။ရှင်တို့ရဲ့အိမ်အသင်းတော်တွေကိုခြေမုံဖို့နဲ့တားမြစ်ဖို့ကနိုင်ငံတော်အစိုးရရဲ့ပြစ်မှတ်တွေပဲဒါကြောင့်ကွန်မြူနစ်ပါတီရဲ့မူဝါဒတွေအတိုင်းလိုက်နာဖို့ရှင်ကိုကျွန်မအကြံပေးခြင်းတယ်ကွန်မြူနစ်ပါတီကရှင်တို့ကိုခွင့်မပြုတဲ့အခါဖျားသခင်ကိုမယုံကြည်ပါနဲ့တရုတ်ပြည်မှာအမိတ်နာခံတဲ့သူတွေသာလျှင်ငြိမ်းချမ်းမှုရှိလိမ့်မယ်ရှင့်အနေနဲ့ဒါကိုတကယ်နားမလည်ဘူးလားရှင်ပြောတာကိုကျမနားလေတယ်တရုတ်ပြည်သူတွေငြိမ်းငြိမ်းချမ်းချမ်းနေခြင်းနဲ့ဆိုရင်ကွန်မြူနစ်ပါတီကိုလုံးဝနာခံမှုလိုတယ်ကွန်မြူနစ်ပါတီကဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့လူ့အခွင့်အရေးတွေကိုချိုးဖောက်နေရင်တောင်ပြည်သူတွေကငြိမ်ပြီးခံနေကြရအောင်မယ်ကွန်မြူနစ်ပါတီကကောင်းကင်ဘုံရဲ့အလိုနဲ့လူအများစုရဲ့အလိုကိုစန့်ကျင်ပြီးလုပ်နေရင်တောင်မှပြည်သူတွေကထောက်ခံပြီးသဘောတူနေရအောင်မယ်သူတို့တွေသာကွန်မြူနစ်ပါတီရဲ့မျက်စိထဲမှာအမိန့်နာခံတဲ့လူကောင်းတွေဖြစ်တယ်ကွန်မြူနစ်ပါတီကိုမနာခံတဲ့ဘယ်သူမဆိုပြစ်တင်ရှုံချခံရမယ်ကွန်မြူနစ်ပါတီကဒီလူကိုထောင်ချပြီးသူ့ဘဝကိုအဆုံးသတ်လိုက်လိမ့်မယ်ဒီလိုနိုင်ငံရေးပါတီမျိုးကပြည်သူတွေအတွက်ငြိမ်းချမ်းမှုတွေယူလာပေးသလားဒါမှမဟုတ်အဆုံးမဲ့ခံစားရမှုတွေအနေရတွေပေးသလားတော်တော့ပြီအကောင်းဆိုးတော်မသိတဲ့ဟာမှတေတော့မှာပဲဘိုးကြီးကမင်းကိုလေးလေးနက်နက်အကြံပေးတာတော့မင်းကလုံးဝမဖြုံသေးဘူးလွယ်ကူတဲ့နီးထက်မင်းကနာကျင်နေတာပေါ့လေဟမ်
Hey. မင်းဘာတကူမှမပြောလို့ရှိရင်ငါတို့ကမင်းကိုဘာမှမလုပ်နိုင်လို့မင်းထင်တာလားမင်းမပြောသေးလို့ရှိရင်မင်းကိုကိုလုံးတီးချွတ်မယ်ပြီးရင်ဗီဒီယိုရိုက်ပြီးအင်တာနက်ပေါ်တင်လိုက်မယ်ပြီးတော့ပြည်သူတွေရဲ့မိသားစုတွေကိုပြိုကွဲစေတဲ့ပြည်ဒေသလို့ပြောလိုက်မယ်ဒါကမင်းတို့စိုးစိုးဝါးမဲဆက်ကြီးနော်မင်းရဲ့ယောက်ျားနဲ့မင်းရဲ့သားကိုခေါင်းမဖော်နိုင်အောင်ဖြစ်သွားစေလိမ့်မယ်ဒါပြီးမင်းဘလို့အသက်ဆက်ရှင်မယ်ဆိုတော့ကြည့်အောင်ဟမ်ရှင့်အနေနဲ့တည်တည်ချာချာစဉ်းစားစေချင်တယ်ရှင်စဉ်းစားဖို့အချိန်9မိနစ်ပေးမယ်ဒီတရုတ်ကွန်မြူနတီမိတ်ဆာတွေကမကောင်းဆိုးဝါးလုပ်ရက်တွေနဲ့ဆက်ဆုပ်ဖွယ်အရာတွေကိုလုပ်နိုင်တယ်သူတို့တွေငါရဲ့နာမည်ကိုအမဲဆက်စွန်းစေဖို့ငါ့ကိုဗီဒီယိုရိုက်ပြီးအင်တာနက်ပေါ်တကယ်တင်လိုက်ရင်ငါယောက်ျားငါသားနဲ့ငါကတခြားလူတွေရှိမှဘယ်လိုခေါင်းဖော်ရဲတော့မှလဲဖျားသခင်ကျမဘာလုပ်တင်တယ်လဲတင်းတို့ဒီနိုးထားကြရမည်ဖြစ်ပြီးအချိန်တိုင်းနိုင်ဆောင်စားနေကငါ၏ရှေးမောက်သူတာ၍လာကြရမည်စာတန်၏အမျိုးမျိုးသောကောက်ကျစ်သောကြံစီများကိုလည်းသတိပြုရမည်ဝိညာဉ်များကိုသိရမည်လူတို့ကိုသိရမည်ဖြစ်ပြီးလူများအဖြစ်ပြက်များနှင့်အမှုအရာမျိုးစုံတို့ကိုရိပ်စားမိနိုင်ရမည်တင်း၏အတွင်း၌ငါ၏တတ္တိကိုတင်ပိုင်ဆိုင်ရမည်ဖြစ်ပြီးစုံလင်သောလမ်းကိုရှောက်လန်းရန်ငါ၏ဉာဏ်ပညာကိုအမိပြုလော့စာတန်၏မြည်သည့်လျှို့ဝှက်ကြံစီခြင်းကိုမျှထိန်ချုပ်ခွင့်မပေးနှင့်တရုတ်ကွန်မြူနတီရဲတွေကငါနာမည်ကိုဖျက်ဆီးဖို့လာပြီးချင်းချောက်နေကြတယ်ဒါမှဖျားသခင်ကိုငါတစ္ဆာဖောက်အောင်လို့တကယ်လို့ငါရဲ့နာမည်ကောင်းတဲ့ဂုဏ်သိက္ခာအတွက်စာတန်နဲ့အပေးယူလှုပ်လိုက်လို့ရှိရင်ငါစာတန်ရဲ့ထောင်ချောက်ထဲရောက်သွားပြီးသိက္ခာမရှိတဲ့ယူရလိုလူတစ်ယောက်ဖြစ်သွားမယ်ရှေးကတန်ရှင်းသူတွေကဖျားအတွက်သက်သေဖြစ်ဖို့နဲ့ဖျားရဲ့ဧဝံဂေလိတရားတော်ကိုဝင်ငါဖို့နှိပ်ကွပ်မှုနာကျင်မှုနဲ့လှောင်ပြောင်မှုတွေကိုကြံ့ကြံ့ခံချင်ခဲ့ကြတယ်သူတို့တွေကစာတန်စီမှာလက်နက်ချဖို့ထက်မာတိုးရာပို့ပြီးဖြစ်လိုခဲ့ကြတယ်သူတို့လုပ်ခဲ့တဲ့မြင့်မြတ်ပြီးဂုဏ်ယူလောက်တဲ့သက်သေခံချက်တွေအတွက်ဖျားသခင်ကသူတို့ကိုချီးမွမ်းခဲ့တယ်ဖျားသခင်ထံမှာယုံကြည်တဲ့အတွက်အခုငါခံနေရတဲ့နှိပ်ကွပ်မှုနဲ့လှောင်ပြောင်မှုတွေဟာခန္ဓာကြီးကျယ်တဲ့အရာတွေပဲငါဖျားသခင်နဲ့အတူပြက်ပြက်သားသားရက်တည်ပြီးစာတန်ရဲ့အကြံစီမအောင်မြင်အောင်လုံးဝညှင်းဆန်ရမယ်ဘလို့လဲမြန်တွေးပြီးငါတို့ကိုပြောလိုက်တော့တကယ်လို့မင်းမပြောခဲ့ရင်မင်းကိုငါတို့ဗီဒီယိုရိုက်တော့မယ်ကျမစီမှာပြောစရာဘာမှမရှိဘူးတိတ်ခါချတာအမဲဆက်ဆုံးအောင်လုပ်တာတွေနဲ့ထောင်ချောက်စင်တာတွေဟာရှင်တို့ကွန်မြူနတီတွေရဲ့လုံနေကြလှည့်ကွက်တွေပဲဆိုတာကျမအခုရှင်းရှင်းလင်းလင်းသိသွားပြီရှင်တို့ရဲ့ပါတီကလူတွေဖျားသခင်ပေါ်တစ္ဆာဖောက်အောင်ဘာမဆိုလုပ်မှာပဲမင်းပါစက်ပိတ်တာတရုတ်ပြည်မှာကွန်မြူနတီပါတီစကားနားမထောင်သူတွေကိုအခုလိုပဲကွန်မြူနတီပါတီကလုပ်မှာပဲဒါကကွန်မြူနတီပါတီတောက်လျှောက်ဘလို့လုပ်လာတယ်ဆိုတာပဲဘယ်သူမှမဆန့်ကျင်ဘူးမင်းလည်းဒီတိုင်းလုပ်ပြီးခဏနေကြရင်ငါတို့ပြောတာလုပ်လိုက်ရပြီဒီမိန်းမနဲ့အချိန်မဖြုံးနဲ့တော့သူ့ကိုအရင်ဆုံးထိန်းသိမ်းစင်တာပို့လိုက်တော့ခရိုင်ဌာနအမိန့်ထုတ်ပြီးပြီဘာပဲဖြစ်ဖြစ်အသင်းတော်ငွေတွေအသင်းတော်ခေါင်းဆောင်တွေဘာမှလဲဆိုတာသူပြောအောင်လုပ်ရမယ်သူ့လက်ထိတ်ခတ်ပြီးခေါ်သွားလိုက်တော့သူတို့ကွန်မြူနတီပါတီကအရင်နှိပ်စက်တယ်ကျမကိုစစ်ဆေးတော့မှာဆိုရင်ချင်းဆက်ထင်းနေလေတိုးတယ်ပါးတွေလည်းရိုက်တယ်ရှင်တို့ဘာပြောနေရလဲသူကဖះယုံကြည်သူတယောက်ပဲရှင်တို့သူ့ကိုစကားမပြောရဘူးသူဖះအကြောင်းပြောတာကိုနားမထောင်ရဘူးတကယ်လို့ तू ကရှင်တို့တရားဟောရင်ချက်ချင်းအကြောင်းကြားနားလဲတယ်မဟုတ်လားဟုတ်ကဲ့ပါ
မင်းတို့ရဲ့အတင်းတော်ငွေတွေဘာမှလဲမင်းတို့ရဲ့ခေါင်းဆောင်တွေကဘာသူတွေလဲ မင်းငါ့ကိုမပြောလို့ရှိရင်ဒီနေရာကနေအသက်ရှင်ရင်ထွက်မသွားဘူး ခရိုင်ဌာနအမိတ်ထုတ်ပြီးပြီဘာပဲဖြစ်ဖြစ်အသင်းတော်ငွေတွေအသင်းတော်ခေါင်းဆောင်တွေဘာမှလဲဆိုတာ तू ပြောအောင်လုပ်ရမယ် သူတို့သိကျင်တာကိုငါမပြောသေး၍ဒီတရုတ်ကွန်မြူနတီပလိတ်တွေကလက်လျှော့မှာမဟုတ်ဘူးငါတို့လူဘုရားသခင်ပေါ်ယုံကြည်သူတွေကဘဝမှာမှန်ကန်တဲ့လမ်းကြောင်းကိုလိုက်တယ်တရုတ်ပြည်ကွန်မြူနတီပါတီကဘာလို့ဒီလောက်ဆိုးဝါးရတာလဲသူတို့ကဘုရားသခင်ပေါ်ယုံကြည်သူတွေဘာကြောင့်မရှိစေချင်ရတာလဲရှေးကာလဤဘိုးဘေးများလောချစ်မြတ်နိုးရသောခေါင်းဆောင်များလော၎င်းတို့အားလုံးသည်ဘုရားသခင်အားဆန့်ကျင်ကြ၏၎င်းတို့၏ဝင်ရောက်ဆွတ်ဖက်မှုသည်ကောင်းကင်အောက်ရှိအရာခတ်သိမ်းကိုမှောင်မတ်ယိုယွင်းစေခဲ့လေပြီဘာသာရေးလွတ်လပ်မှုလောနိုင်ငံသားများ၏တရားဝင်ရပိုင်ခွင့်များနှင့်အကျိုးစီးပွားများလောယင်းတို့သည်အပြစ်ဖုံးကွယ်ခြင်းအတွက်လှည့်စားမှုများသာဖြစ်ကြသည်ဘုရားသခင်၏အမှုအဖို့ထိုခိုင်မာသောအတားအဆီးကိုအဘဲကြောင့်ထူထောင်ရသည်။ဖျားသခင်လူစုကိုလှည့်ပြားရန်အဘယ်ကြောင့်အမျိုးမျိုးသောလှည့်ကွက်များကိုအသုံးချသည်။စစ်မှန်သောလွတ်လပ်မှုတရားဝင်ရပိုင်ခွင့်နှင့်အကျိုးစီးပွားတို့မှာအဘယ်မှာနည်း။တရားမျှတခြင်းကအဘယ်မှာနည်း။ကိုယ်စိတ်ချမ်းသာခြင်းကအဘယ်မှာနည်း။နှွေးထွေးမှုကအဘယ်မှာနည်း။ဖျားသခင်လူများကိုလှည့်စားရန်အဘယ်ကြောင့်လှည့်ပြားတတ်သောအကြံစီများကိုသုံးသည်။ဖျားသခင်ကြွလာခြင်းကိုဖိနှိပ်ရန်အဘယ်ကြောင့်အင်အားသုံးရသည်။ဖျားသခင်အားသူဖန်ဆင်းခဲ့သည့်ကမ္ဘာမြေကြီးပေါ်တွင်အဘယ်ကြောင့်လွတ်လပ်စွာတွာလာခွင့်မပြုရသည်။ဖျားသခင်အားခေါင်းချစရာနေရာမရှိသည့်တိုင်အောင်အဘယ်ကြောင့်လိုက်လံဖန်ဆီးသည်။လူသားတို့အလယ်တွင်နှွေးထွေးမှုကအဘယ်မှာနည်း။လူတို့အလယ်တွင်ကြိုးဆိုခြင်းကအဘယ်မှာနည်း။၎င်းသည်ဖျားသခင်နှင့်ပတ်သက်သည့်အရာတိုင်းကိုတစ်ချက်တည်းနှင့်ရှင်းလင်းဖယ်ရှားရန်နှင့်ဖျားသခင်ကိုနောက်တစ်ဖန်ဖျက်ဆီးရန်ကားပြီးလှုပ်ကြံတက်ဖြတ်ရန်ဆန္ဒရှိလေသည်၎င်းသည်ဖျား၏အမှုကိုဖြိုဖျက်နှောက်ယှက်ရန်ကြံစီလေသည်၎င်းသည်ဖျားသခင်ကိုဒန်းနုအဆင့်တန်းဖြစ်ရန်အဘယ်သို့ခွင့်ပြုနိုင်မည်နည်းကမ္ဘာမြေပေါ်တွင်လူတို့အကြား၎င်း၏အလုပ်ကိုဖျားသခင်ဝင်ရောက်ဆွတ်ဖက်သည်ကို၎င်းကသီးမခံနိုင်ပေ၎င်း၏အကြီးတန်းသောမျက်နှာကိုဖော်ထုတ်ရန်ဖျားသခင်ကအဘယ်သို့ခွင့်ပြုနိုင်မည်နည်း၎င်း၏အလုပ်ကိုဖျားသခင်ကကစင်ကလျားဖြစ်စေရန်၎င်းသည်အဘယ်သို့ခွင့်ပြုနိုင်မည်နည်းဒေါသဖြင့်ရန်ပုံမိကြဖြစ်နေသောဤနတ်ဆိုးသည်ကမ္ဘာမြေပေါ်ရှိ၎င်း၏အင်ပါယာနန်းတော်ပေါ်ဖျားသခင်အားထိန်းချုပ်ခွင့်အဘယ်သို့ပေးနိုင်မည်နည်း၎င်းထက်တာလွန်သောကိုရော၏အင်အားကို၎င်းသည်ဘယ်သို့လိုလိုလားလားဥညွတ်နိုင်မည်နည်း၎င်း၏အကြီးတန်းသောမျက်နှာသည်အရှိကိုရှိတိုင်းဖော်ထုတ်ခံရပြီးဖြစ်သည်ထို့ကြောင့်လူတဦးသည်ရဲခြင်းငိုခြင်းမသိသလိုရင်းကိုပြောဖို့ရန်ခက်ခဲလေသည်ဤသည်မှာ၎င်း၏အနှစ်သာရဖြစ်သည်မဟုတ်လောဖျားပေါ်ငါယုံကြည်တာအေဝံဂေလိတရားတွေကိုဖြန့်ဝေတာအတွက်နဲ့ပဲတရုတ်ကွန်မြူနတီပါတီကငါ့ကိုဖမ်းပြီးအခုလိုနှိပ်စက်တာပဲဖျားသခင်ပေါ်ငါတစ္ဆာဖောက်အောင်သူတို့တွေကလှည့်ကွက်မျိုးစုံတော့သုံးသေးတယ်တရုတ်ကွန်မြူနတီပါတီကတော်တော်ဆိုးဝါးပြီးပြောင်းလဲမှုကိုမလိုလားသူတွေပဲငါတို့လူသားတွေကိုဖျားဖန်ဆင်းခဲ့တယ်ဒါကငါတို့ဖျားကိုယုံကြည်ကိုးကွယ်ပြီးသူ့နောက်လိုက်တာဟာသူ့ဘာသာတက်တည်ပြနေတဲ့အမှန်တရားပဲတရုတ်ကွန်မြူနတီအစိုးရကငါတို့တွေဖျားထန်ယုံကြည်တာကိုပြင်းပြင်းထန်ထန်ကန့်သက်တားမြစ်တယ်သူတို့တွေကဖျားယုံကြည်သူတွေကိုအပူတပြင်းဖမ်းဆီးနှိပ်ကွပ်တယ်သူတို့လုပ်နေတာတွေကအပြောင်းလဲမလိုလားတာဖြစ်ပြီးကောင်းကင်ဘုံနဲ့ဆန့်ကျင်နေတာပဲစာရန်တယောက်ပဲဖျားသခင်ကိုဒီလောက်မုန်းနိုင်မယ်စာရန်တယောက်ပဲဖျားသခင်ပေါ်အရှက်မရှိလူတွေနဲ့ရှင်းပြိုင်မယ်လူတွေကိုတသက်လုံးထိန်းချုပ်ပိုင်ဆိုင်ပြီးနောက်ဆုံးမှာလူတွေကိုဖျက်ဆီးပြီးဝါမြူမယ်တရုတ်ပြည်ကွန်မြူနတီအစိုးရကစိုးဝါးတဲ့စာရန်ပဲဖျားသခင်ရဲ့ရန်သူလူတွေရဲ့ဝိညာဉ်ကိုဝါမြူတဲ့အသက်ရှင်နေတဲ့မိစ္ဆာကောင်ပဲဒါကငါရဲ့ဘယ်လိုမှပြန်စစ်ဆက်လို့မရတဲ့ရန်သူပဲသူကငါ့ကိုဘယ်လိုပဲနှိပ်ကွပ်ပါစေငါဖျားသခင်နဲ့ခိုင်ခိုင်မာမာရက်တည်မယ်ဖျားသခင်နဲ့သစ္စာခံဖို့ဂရုပြုဖို့အတွက်ငါအသက်ကိုယ်တော်စွန့်လွတ်နိုင်တယ်ဖျားသခင်ကိုယုံကြည်တဲ့ဒီလူတွေကစစ်ဆေးမင်းမြတ်မှုတိုက်ခတ်တာပဲသူတို့တွေဘာကြောင့်ဖျားသခင်ပေါ်ဒီလောက်သစ္စာရှိရှိယုံကြည်နေရလဲဒီမိမအသေးချင်းသေးဝန်မခံဘူးဆိုတာမျိုးဒီတစ်ခါငါတို့မိနေတဲ့အမှုကတော်တော်ဒေါသထွက်เสียရပဲဘိုးကြီးအခုဆို
အားလုံးကဆရာပေါ်မူတည်နေတယ် ခက်လဲဆက်ပြီးစစ်ရမှာပဲဖះရှိကိုကြောင့်ပတ်စံတွေနဲ့ခေါင်းဆောင်တွေဘယ်မှာရှိနေတယ်လဲဆိုတာငါတို့ညှစ်ထုတ်ဖို့လိုသေးတယ်လိုအပ်ရင်ဖះသခင်အပေါ်ယုံကြည်သူတွေရဲ့အဓိကလူတွေကိုငါတို့ကြိုက်တဲ့နည်းနဲ့ဖော်ထုတ်နိုင်တယ်သူတို့အသက်တွေကတန်ဖိုးမရှိဘူးဒါကပါတီပင်မကော်မတီကလွှဲအပ်ထားတဲ့အာဏာပဲ ဘိုးကြီးကျွန်တော်သုံးသင်းတဲ့နှိမ့်ဆက်မှုမျိုးစုံနဲ့လက်ကွက်မျိုးစုံအသုံးချပြီးသွားပြီဒါပေမဲ့ဒီမိန်းမဘာဖြစ်ဖြစ်အလျှော့ပေးမှာမဟုတ်ဘူး မိန်းမတယောက်ဂယုအဆိုင်ဆုံးအရာသူ့ရဲ့မိသားစုပဲသူအကြောက်ဆုံးဟာအဆက်ခွဲလောင်ပြောင်ခံရတာပဲငါယုံမယုံနိုင်ဘူးမင်းသိလားဒီတစ်ခါမင်းရဲ့သားနဲ့မင်းရဲ့ညီမကိုငါတို့ဖမ်းလို့ရလိုက်တယ်မင်းတို့တွေအားလုံးကဘုရားသခင်ပေါ်ယုံကြည်တယ်ဆိုတော့မင်းတို့တွေကစိတ်တူကိုယ်တူလူတွေပါတဲ့မိသားစုအစ်စ်ပဲမင်းသားရဲ့အရေးပြားတင်းတင်းလေးကိုကြည့်ပါဦးမင်းကတော့ရက်ချီပြီးတောင်းခံနိုင်ပေမဲ့ဒီအရေးပြားတွေကဘလောက်ကြာကြာတောင်းခံနိုင်မယ်ဆိုတာငါသိချင်သေးတယ်မင်းရဲ့သားကိုလိကျောင်းကဘွဲရထားတာမကြသေးဘူးဆိုသူ့မှာအလားအလာတိတ်ကောင်းတဲ့အနာဂတ်ရှိတာပဲဘုရားသခင်ပေါ်ယုံကြည်တဲ့အတွက်ကြောင့်ထောင်ထဲသွားရရင်သူ့ဘဝတစ်ခုလုံးပျက်စီးသွားလိမ့်မယ်တကယ်လို့မင်းသိထားတာတွေအားလုံးကိုဖွင့်ပြောရင်မင်းရဲ့မိသားစုတစ်ခုလုံးအခုချက်ချင်းလွတ်ပေးလိုက်မယ်ဆုံးဖြတ်ချက်ကမင်းလက်ထဲမှာပဲမင်းတည်တည်ချာချာစဉ်းစားကြည့်အဖေအမေ ဟမ် ဒီနေ့ကောလိပ်ကနေကျွန်တော်ကိုဖုန်းခေါ်တယ် ဟမ် သူတို့ကကျွန်တော်ကိုကောလိပ်မှာစာပြစီချင်တာငါညီမနဲ့ငါသားအခုဘလို့နေလဲဆိုတာငါသိချင်လိုက်တာရဲတွေရဲ့ဖြက်လို့ဖြက်စီးနီးလန်းတွေကအယမ်းရက်ဆက်တယ်သူတို့တွေခိုင်ခိုင်မာမာမှရက်တည်နိုင်ပါမလားဖေဟာသခင်သူတို့အတွက်ကျမစိတ်ပူလိုက်တာဒါပေမဲ့ကျမရဲ့စိတ်စီရာကိုလိုက်ပြီးကိုရော့ပေါ်တစ္ဆာမဖောက်နိုင်ဘူးကျမကိုကိုရောလမ်းပြတော်မူပါဖေဟာသခင်ကပြောသည်ဤအချိန်မှာတင့်ကိုရင်း၌တိုက်ပွဲတစ်ခုရှိနေလိမ့်မည်သို့တော်လည်းတင်ဒီနာကျင်မှုခံပြီးတင်ချစ်သည့်အရာများကိုစွန့်ရန်ဖျားသခင်ကျေနပ်စေဖို့ဤဒုက္ခကိုခံစားရန်ဆန္ဒရှိနေမည်တင်ဒီအတွင်းမှာနာကျင်မှုကိုခံနေရတော့လေတင်ဒီဇာတိပဂတိကိုမဆွဲလန်းဖျားသခင်နှလုံးသားသည်ကျေနပ်ပြီးတင်ဒီလည်းအတွင်းမှာစိတ်သက်သာခြင်းကိုရရှိလိမ့်မည်ဤဒီမှာအမှန်တကယ်ပေးဆက်ခြင်းဖြစ်ပြီးဖျားသခင်ကိုချစ်ချင်းလမ်းကြောင်းပေါ်မှာသူကစာရန်နှင့်တိုက်ပွဲဆင်နွှဲသည့်အခါတင်ဒီဖျားသခင်၏ဘက်မှရပ်တည်နေနိုင်ပြီးစာရန်ဘက်ကိုလှည့်မသွားဘူးဆိုရင်တင်ဒီဖျားသခင်ကိုချစ်ချင်းအားရရှိမှာဖြစ်ပြီးတင်ဤတသက်ခံခြင်းမှာခိုင်မာစွာရပ်တည်နိုင်မှာဖြစ်သည်ငါ့ကိုချင်းချောက်အချက်ကင်မှုရဲတွေကငါရဲ့မိသားစုကိုအန္တရာယ်ပြုမယ်ဆိုပြီးချင်းချောက်ကြတယ်ဖျားပေါ်တစ္ဆာဖောက်ဖို့ငါရဲ့အကူအမတွေကိုရောင်းစားဖို့ငါ့ကိုအချက်ကင်တယ်ဒါစာရန်ရဲ့သွေးဆောင်ဖျားယောင်းမှုတွေပဲငါဖျားသခင်နဲ့အတူရက်တည်မယ်ဖျားသခင်ထွက်သက်သေခံပေးဖို့ခိုင်ခိုင်မာမာရက်တည်ဖို့ဖျားသခင်ထံမှာယုံကြည်မယ်ငါမိသားစုဘေးကင်းမှုအတွက်နဲ့တော့ဖျားသခင်ကိုလုံးဝတစ္ဆာမဖောက်ဘူးစိတ်မပြတ်စေရအောင်ဘလို့လဲတေချာတွေးကြည့်ပြီးသွားပြီလားပြောစမ်းပါအသင်းတော်ငွေတွေကဘယ်မှာလဲမင်းတို့ခေါင်းဆောင်တွေကဘယ်သူတွေလဲဆိုတာကျမပြောတဲ့နာကိုပြောပြီးသွားပြီကျမမပြောတဲ့နာကို
ရှင်တို့ဘလို့ပဲတိုက်တွန်းကျမပြောမှာမဟုတ်ဘူး ကောင်းပြီလေမင်းမပြောချင်ဟုတ်တယ်မလားဒါဖြင့်မင်းတို့ဒီညငါတို့တွေနေရာကောင်းကောင်းတစ်ခုကိုခေါ်သွားမယ်ဒါမှတကယ်ပဲမင်းကိုမင်းကြည်နူးနိုင်မယ် ကပ်တေးဒီမိမတော်တော်ခေါင်းမာတာပဲထားလိုက်ပါသူ့မိသားစုကိုကျွန်တော်တို့ဖမ်းမှမဖမ်းထားတာဖမ်းထားရင်တော့မှသူကဝင်ခံမယ်လို့ကျွန်တော်မထင်ဘူး သူ့ရဲ့ကြောယူဘလောက်မှလဲငါကြည့်ချင်တယ်ဒီညကိုဒီမိန်းမကြောနိုင်မယ်လို့ငါမထင်ဘူး ဖယားသခင်ပိုပြီးရက်ဆက်ကြမ်းကြုတ်တဲ့ဘလို့နှိပ်စက်မှုတွေကိုသုံးအောင်မှလည်းမသိဘူးကိုရောကျမကိုယုံကြည်မှုနဲ့ခွန်အားတွေပေးသနာတော်မူပါ ဒီထဲကိုသွား သွားဘိုးကြီး ပူချိန်ကအခုအနှုတ်25ဒီဂရီရှိတယ်မင်းမပြောလို့ရှိရင်မင်းကိုငါတို့ကိုလုံးကြီးချွတ်ပြီးအေးခဲပြီးတေးအောင်ပြစ်ထားလိုက်မယ်ပြောစမ်းမင်းတို့ရဲ့ခေါင်းဆောင်တွေရဲ့နာမည်တွေကဘာလဲသူတို့တွေဘဲမှနေလဲမင်းတို့တွေတယောက်နဲ့တယောက်ဘယ်လိုဆက်သွယ်ကြလဲတို့ဝစ်စားချွတ်လိုက်စမ်းကွာ ငါ့ကိုမကြည့်နဲ့ငါသွားပြရစီရှင်တို့ကိုရှင်တို့လူလို့ခေါ်သေးလားရှင်တို့လုံးနေတာအသိစိတ်မဲ့လို့နဲ့စီရင်ချက်ချမဲ့နေကိုရှင်တို့မကြောက်ဘူးလား စီရင်ချက်ချမယ်နေဟုတ်လားငါတို့ကွန်မြူနတီကငရဲသွားရမှာတော့မကြောက်ဘူးစီရင်ချက်ချမယ်နေကိုကြောက်เสียလားကွာမင်းဘာကိုစောင့်နေရလဲ ရှင်တို့လူရန်ကားတွေခွေးအားတွေကျမမခလေးမွေးပြီးအပြင်းပြားခဲ့ဘူးလေကျမမခံနိုင်ဘူးအေးအောင်ကျမမခံနိုင်ဘူးရှင်တို့တွေလူမကိုတော့မချမ်းဘူးရှင်တို့တွေလူမဟုတ်သေးရဲ့လား မင်းရဲ့ကလေးမွေးပြီးအပြင်းဖြားတာကိုငါကုပေးမယ်ပြီးရင်မင်းကိုအစစ်ရောင်ယောဂနှလုံးယောဂနဲ့ကြောက်ကက်ယောဂတွေဖြစ်ခိုင်းမယ်ကွာအဲ့ဒီအချိန်ရောက်ရင်ထာဝရရှင်တန်သူတွေတော့မင်းကိုပြောင်းမကုပေးနိုင်တော့ဘူးကွာတော်ရေးတစ်စလုံးယူခဲ့ ဇလုံးထဲကရေကိုတစ်စက်တောင်မဖိတ်စေနဲ့ဖိတ်ရင်မင်းကငါတတ်ပြင်မယ်ကြောဘလောင်းချမပြောသေးရင်ခဲပြီးသေးပါစေဟေးမင်းတော်တော်ကောင်းကောင်းကနိုင်တာပဲ ငါရှိမှရှိနေတယ်ဒီလိုလူအစ်စ်မမီသူတွေမိစ္ဆာတွေနဲ့ခွေးအားတစုကိုချိရတာနဲ့ငါနှလုံးသားမှာအော်ဂလီဆန်လိုက်တာဒင်းတို့တွေကလူသားတွေကိုအန္တရာယ်ပေးရတာကိုသဘောကျတယ်ဒီကောင်တွေကလူတွေခံစားဆင်းရဲရတာကိုနှစ်ချိုက်တယ်ငရဲပြည်ကမိစ္ဆာတွေနဲ့တူတူပဲသူတို့မှာခံစားမှုဆိုတာနဲ့လူသားဆန်တာမျိုးမရှိဘူးသူတို့တွေကကျွေးမဲ့အာနာရှင်နဲ့ကြမ်းကြုတ်ရက်စက်တာကိုပဲသိကြတယ် ဒီမှာမင်းအယောင်ကြဘူးကဲအခုပြောသမ်းအသင်းတော်ငွေတွေမမလဲဘယ်နေရာမှာလဲပြောသမ်း
ငါပြောဖို့ညင်နိုင်ရဲတွေကငါရဲ့ပေါင်နဲ့မိန်းမကိုလျှက်စစ်တုံးနဲ့အချင်းချင်းခါခါဓာတ်လိုက်အောင်လုပ်တယ်ဓာတ်လိုက်တိုင်းငါကိုယ်ထဲမှာမရေတွက်နိုင်တဲ့အက်တွေနဲ့ထိုးဆွလိုက်တယ်လို့ပဲနာကျင်မှုကငါ့ကိုသိအောင်တတ်နေတယ်ပိုပြီးမုန်းစရာကောင်းတာကရဲတွေကငါရဲ့နှုတ်သီးကောင်းတွေကိုညှစ်ဖို့စားတဲ့တူကိုတုံးတာပဲအဲ့ဒါကနာလွန်းလို့ငါအဆက်မပြတ်ပဲအော်နေရတယ်ပြီးတော့သူတို့တွေကရေခဲလို့အေးနေတဲ့ရေတန့်ပလင်းကိုငါရဲ့မိန်းမကူနဲ့ပေါင်ကြားထဲမှာထည့်ခဲ့ကြတယ်တုံနေအောင်အေးတာကငါရဲ့တကူလုံးကိုတခါတည်းပြန့်သွားတာပဲငါကရေခဲပေါက်ရေခဲဆက်တွေလို့ပြောင်းသွားတယ်လို့ခံစားရတယ်ငါ့ကိုတန်ထိုင်ကုံပေါ်မှာလက်ထိတ်ခတ်ထားတယ်ငါအတွက်ရှောင်တိမ်မှုနေရာမရှိခဲ့ဘူးဒီမိစ္ဆာကောင်းတွေငါ့ကိုနှိပ်စက်လောင်ပြောင်တာကိုကြည့်ုံကြည့်နေရတယ်ပြောမပြနိုင်တဲ့ခံစားချက်ကသေတာထပ်ပိုဆိုးတယ်ပြီးတော့မုံညင်းစီဖြော်ရည်ကိုငါနှာခေါင်းထဲကိုလောင်းချတယ်ငါရဲ့နှာခေါင်းပေါက်ထဲကမီးလောင်တယ်လို့နာကျင်မှုကငါအုံနောက်တဲ့ချက်ချင်းရောက်သွားတယ်ငါအသက်ရှူရက်မလို့ဖြစ်ပြီးမွန်းချက်နေခဲ့တာသူတို့တွေကငါ့ကိုနှိပ်စက်ပြီးနှိပ်စက်နေကြတော့တာပဲငါတကယ်ပဲဘလို့မှမခံနိုင်တော့ဘူးငါရဲ့နှလုံးကခုန်ပေါက်နေတယ်အသက်ရှူရဖို့ငါရုန်းကန်နေရတယ်ငါသေတော့မယ်လို့ခံစားရတယ်လို့ပဲပြောစမ်းကပတိန်သူမရတော့ဒီတိုင်းဆက်လုံးနေကျွန်တော်စိုးရင်တယ်။ဘာလို့စိုးရင်တာလဲ။ဒီခေါင်းမာနဲ့ဖျားသခင်ဇက်သွင်းထားတဲ့မိန်းမကိုငါတို့ရက်ဆက်ဖို့လိုတယ်။တော့သူ့ကိုတိုက်ဖို့ကျူရှင်းစေးယူခဲ့မင်းဖျားသခင်မယုံဘူးလားဘာဖြစ်လို့မင်းရဲ့ဖျားသခင်ကမင်းကိုလာမကယ်တာလဲတရုတ်ကူမျိုးနဲ့ရဲတွေကငါ့ကိုလှောင်ပြောင်တယော်ပြီးနီးမျိုးမျိုးနဲ့နှိပ်စက်ယုံနေမကဘူးသူတို့တွေကအကြောင်းပြချက်မရှိပဲဖះကိုဆန့်ကျင်စော်ကားပြီးနာမတော်ကိုချိန်ဆသေးတယ်ဒီမိစ္ဆာကောင်တစုကိုငါရဲ့နှလုံးသားထဲနက်နက်ရှိုင်ရှိုင်ကိုမုန်းလိုက်တာဖះသခင်ရဲ့နှုတ်ကပတ်တော်တွေကိုငါပြန်သတိရလိုက်တယ်ယခုအချိန်ကျပေပြီဤမကောင်းဆိုးဝါးရဲ့အကြီးတန်းသောမျက်နာကိုစုပ်ဖြဲဖို့ရန်နဲ့မျက်စိကွယ်စေခြင်းခံခဲ့ရတာဆင်းရဲဒုက္ခနဲ့အခက်အခဲမျိုးစုံကြမ်းကြမ်းခံရပြီးဖြစ်သည့်လူများကို၎င်းတို့၏နာကျင်မှုမှထပြီးဤဆိုးရုပ်သောနတ်ဆိုးအိုအားကြောခိုင်းခွင့်ပေးရန်လူသားသည်ကြာမြင့်စွာကလေးကသူ၏ခွန်အားအလုံးကိုစုစည်းပြီးဖြစ်သည်ဤရာအတွက်သူ၏အားထုတ်မှုအလုံးကိုစက္ကန့်မြုံနှံပြီးဖြစ်ကအဖို့အခအတိုင်းကိုပေးဆက်ပြီးဖြစ်သည်ငါရဲ့ကိုယ်ရင်းမှာစာတန်နဲ့အဆုံးထိပြန်လည်တိုက်ခိုက်ဖို့ခွန်အားနဲ့ဆုံးဖြတ်ချက်တွေရှိလာတာကိုခံစားခဲ့ရတယ်။ငါရဲ့စိတ်ကိုပြင်လိုက်တယ်။ငါဘလောက်ပဲနာကျင်မှုတွေနဲ့လှောင်ပြောင်တယော်မှုတွေခံစားရပါစေ။ဖះသခင်ထံသက်သေအဖြစ်ခိုင်ခိုင်မာမာရပ်တည်မယ်။ဖះသခင်ဒါကိုကျမနောက်ထပ်မခံနိုင်တော့ဘူးကျေးဇူးပြုပြီးကျမကိုကယ်တင်တော်မူပါကပတိန်ကျွန်တော်တို့မရဘူးဆိုရင်ကျွန်တော်တို့လက်ထဲမှာလူသေးကောင်ရောက်လာတော့ကပ်တေးကျွန်တော်တို့သူ့စီကဘာမှမရသေးဘူးကျွန်တော်တို့သူ့ကိုအသိမခံနိုင်ဘူး ဒီခေါင်းမာတဲ့ဟာငရဲကိုသွားစမ်းတိတ်စိတ်ပြတ်ဖို့ကောင်းတယ်
ကျမကိုမင်းနဲ့တော့ဘွားတစ်ထည့်ပေး တ ပါ ရုတ်ပြည်ကွန်မြူနစ်ရဲတွေဒီလောက်ရက်ဆက်ပြီးဒီလိုလူတယောက်ရိုက်နေမယ်လို့ဘယ်တော့မှမတွေးခဲ့မိဘူး ရှင်ပြောတာမှန်တယ်ဘုရားသခင်ကိုယုံကြည်သူတွေကလူကောင်းတွေပဲဒီလိုလူကောင်းတွေကိုဖမ်းမိတာဘာသက်တည်ကောင်းလို့လဲတကယ်သက်တည်ရှိရင်လက်စားတဲ့အရာရှိတွေသွားဖမ်းလေ ဟုတ်ပါဖះကိုယုံကြည်တာကောင်းတဲ့ຢာလေဘာဖြစ်လို့ရဲတွေကဖះယုံကြည်သူလူကောင်းတွေပေါ်ရက်ဆက်ကြမ်းကြုတ်နိုင်ရတာလဲလူသက်သမားတွေပေါ်တော့ဒီလိုမလုပ်ဘူးဟုတ်ပါတိတ်ရက်ဆက်တယ် ရဲတွေရှင်ကိုဘလို့ရိုက်တယ်ဆိုတာရေးမှတ်ထားရှင်အပြင်ရောက်တာနဲ့သူတို့တရားစွဲ သူတို့တရားဆွဲဟုတ်လားဘယ်မှသွားဆွဲမလဲနိုင်ငံတော်အစိုးရနဲ့ရဲတရဲလိုတွေနဲ့တရားရုံးတွေကမှောက်ဖို့အတိုက်တစ်ခုပဲစင်ကြင်တုံတရားဆိုတာမရှိဘူး အားရှိအောင်စားလိုက်တိတ်ပြီးခံစားနေရတယ် အားလုံးကိုကျေးဇူးတင်ပါတယ်တရုတ်ပြည်ကွန်မြူနစ်ပါတီရဲ့နှိပ်ကွပ်တာကိုတွေ့ကြုံရအပြီးမှာငါအနေနဲ့ရုပ်ပိုင်းရောစိတ်ပိုင်းရောဖျက်ဆီးခံထားရတာတော့မှဖះရဲ့မျက်မှောက်တော်သူကယူနာတော်နဲ့မျက်နှာသာပေးခြင်းတွေကငါနဲ့အတူတစ်လျှောက်လုံးရှိနေခဲ့တာပဲဖះသခင်နှုတ်ကပတ်တော်ရဲ့အဆုံးမရှိစွမ်းအားနဲ့ခွန်အားတွေကိုငါနားလေခဲ့တယ်ခံစားရတာတွေနဲ့နှိပ်စက်မှုတွေအလဲငါချိနဲ့ပြီးအကောင်းမမြင်တဲ့အချိန်မှာဖះသခင်ရဲ့နှုတ်ကပတ်တော်ကငါ့ကိုနှစ်သိမ့်ပြီးအားပေးတယ်အဲ့ဓာတွေကစာရန်ကိုအနိုင်ယူဖို့ငါ့ကိုယုံကြည်မှုနဲ့တတ်တည်တွေပေးခဲ့တယ်ငါစာရန်ရဲ့အချိန်ချင်းသွေးဆောင်ဖျားယောင်းပြီးတိုက်ခိုက်တာကိုရင်ဆိုင်ရချိန်မှာဖះနှုတ်ကပတ်တော်ကငါ့ကိုအသိဉာဏ်အလင်းပွင့်စေပြီးအချိန်မီလမ်းပြခဲ့တယ်စာရန်ရဲ့အလက်ကွက်တွေကိုရိတ်စားမိနိုင်မှုဥဆောင်လမ်းပြခဲ့တယ်ငါနှိပ်စက်ခံရတာကိုလက်မြောက်အရှုံးပေးပြီးသေတော့မလို့ဖြစ်ချိန်မှာဖះသခင်ကငါ့အတွက်လမ်းဖွင့်ပေးခဲ့ပြီးငါ့ကိုအနေရကြားတွေကကယ်ဆယ်ခဲ့တယ်ဖះသခင်ကပြောသည်ဖះသခင်၏အသက်အင်အားသည်ညီသည့်တကိုးကိုမဆိုအောင်နိုင်၏ထို့ပြင်ညီသည့်တကိုးထက်မဆိုတာလွန်၏သူ၏အသက်သည်ထာဝရဖြစ်၏သူ၏တကိုးသည်ထုကဲတာလွန်ငါသူ၏အသက်အင်အားကိုမြည်သည့်အဖန်ဆင်းခံတတ်တော်ဝါသို့မဟုတ်မြည်သည့်ရန်သူအင်အားကမျှမလွမ်းမိုးနိုင်ပေအချိန်သို့မဟုတ်နေရာကိုပဓာနမထားပေဖျားသခင်၏အသက်အင်အားသည်တည်ရှိ၍၎င်း၏တောက်ပသောရောင်ကြီးကိုထွန်းလင်း၏ကောင်းကင်နှင့်မြေကြီးသည်ကြီးမားသောပြောင်းလဲမှုများကိုကြုံကောင်းကြုံရနိုင်တော်လဲဖျားသခင်၏အသက်မှမူထာဝရမပြောင်းလဲပေဖျားသခင်သည်ရာခတ်သိမ်း၏တည်ရှိခြင်းအရင်းမြစ်ဖြစ်ပြီး၎င်းတို့တည်ရှိခြင်း၏ရေတောင်းမြစ်ဖြစ်သည့်အတွက်အရာခတ်သိမ်းမတည်တော်လဲဖျားသခင်၏အသက်သည်ဆက်လက်တည်ရှိလိမ့်မည်ဖျားသခင်ရဲ့စောင့်ရှောက်မှုနဲ့ကာကွယ်မှုသာမရှိခဲ့ရင်ဖျားနှုတ်ကပတ်တော်သာငါ့အတွက်ခွန်အားတွေသာမဖြစ်ခဲ့ဘူးဆိုရင်စာရန်ရဲ့ရက်ဆက်တဲ့နှိပ်ကွပ်မှုကိုငါခံနိုင်ရရှိခဲ့မှာမဟုတ်နိုင်ဘူးအခုပစ္စုပန်မှာငါအသက်ရှင်နေမှာလည်းမဟုတ်ဘူးဖျားသခင်ကိုယ်တော်ရဲ့မြတ်တာတော်တွေကိုကျွန်မခံစားရပါတယ်တနေ့နေ့မှာဒီနေရာကနေအသက်ရှင်ရထွက်သွားနိုင်ခဲ့ရင်အရှင်ရဲ့မြတ်တာတော်တွေကိုပြန်လည်ပေးဆက်ဖို့အတွက်ကျမရဲ့တာဝန်ကိုယူဖို့သစ္စာရှိပါမယ်